ပွဲစဉ်တခြားလုံးအတူတူရှိခဲ့ကြပါမယ်။ပြိုင်ပွဲပြီးဆုံးသွားချိန်မှာတော့တဲဆုညင်ပါမလာတော့တဲ့အပေါ်သူတို့ရဲ့အမြင်တွေကိုဖွင့်ဟပြောလာခဲ့ကြတယ်။MGI ရဲ့တော်နိုင်အလာမဲများမင်္ဂလာပါပရိသတ်ကြီးရင်ပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့မစ်ဂရန်အင်တာနေရှင်နယ်2024ပြိုင်ပွဲကတော့ခရီးပေါင်းစုံနဲ့ပြီးဆုံးသွားခဲ့တာဖြစ်ပါတယ်။အဆိုပါပြိုင်ပွ
ောက်ကတော့ဒီပြိုင်ပွဲကတရားမျှတမှုမရှိတဲ့ပွဲဆိုပြီးတော့အဆိုပါခရောင်းကိုလည်း MGI ကိုပြန်အနံခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့အခုဆိုရင်တော့ MGI ရဲ့စင်မြင့်ထက်မှာတဲဆုငိန်ပါမလာတော့တာကိုပြည်သက်တွေအားလုံးမြင်တွေ့ရမှာလည်းဖြစ်ပါတယ်။တဲဆုငိန်ရဲ့ခရောင်းကိုလည်း MGI ကပြန်လဲရုပ်သိမ်းလိုက်သလို National Director True Allen နဲ့လည်းနောက်နောက်မှာလုပ်ငန်းသူပူးပေါင်းလှုပ်ဆောင်တာတွေမရှိတော့ဘူးလို့ပြောဆိုလာခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်မလို့ MGI ကပြုလုပ်တဲ့ပွဲတွေနဲ့မီဒီယာကွန်ဆန့်တွေမှာတဲဆုငိန်ကပါမလာတော့ပဲအလမဲ6ယောက်နဲ့သာတွေ့ရတော့မှာဖြစ်ပါတယ်။ဒီအလမဲ6ယောက်ကတော့တဲဆုငိန်ပါမလာတော့တဲ့အပေါ်မှာသူတို့ရဲ့အမြင်တွေကိုအင်တာဗျူးမှာဖြေကြားသွားခဲ့တာဖြစ်ပါတယ်။ Miss Grand International 2024ရဲ့ဝင်းနာဆုရှင်ဖြစ်တဲ့ Miss Grand India ကတော့အားလုံးကိုစားကျမပြောပြရမယ်ထင်ပါတယ်။ကျမတို့အခုဒီနေရာမှာရောက်ရှိနေတာအတွက်ကျေးဇူးတင်မိပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့အရန်ကြိုးစားခဲ့ကြတယ်။အရေးကြီးတာတစ်ခုကကျမတို့ကဘဝတစ်လျှောက်မှာငင်းပယ်ခံရတာတွေလည်းကြုံရနိုင်တယ်။ရှုံးနိမ့်မှုတွေကိုလည်းရင်ဆိုင်နိုင်ရမယ်။ကျမတို့ပိုင်ဆိုင်ထားတာတွေအတွက်ကျေးဇူးတင်ရမယ်။အကောင်းမြင်စိတ်နဲ့ရှေ့ဆက်ရမယ်။ကျမတို့ကိုယောက်ကညီအမတွေဖြစ်သွားပါပြီ။ကျမတို့အခုဒီနေရာမှာရှိနေရတဲ့အတွက်ပျော်ရွှင်ရပါတယ်။ကျမတို့အချင်းချင်းဆက်ပိုးလောက်သွားမှာပါကျမအနေနဲ့တော့ပျော်ရွှင်ခြင်းနဲ့ကောင်းတဲ့ဘက်ကတွေးခြင်းကိုပဲနေရာပေးထားပါတယ်လို့ပြောသွားခဲ့တာဖြစ်ပါတယ် Miss Grand United Kingdom ကတော့တကယ်တော့ကျမတို့ဟာဘဝမှာနောက်ရောက်သွားတာကိုချာရှုံးသွားတယ်ဆိုပြီးတော့မတွေးသင့်ပါဘူးဘဝမှာသင်ငန်းစာယူစရာတွေအများကြီးပါတည်ကြတာကတော့ကျမတို့ဖြစ်ချင်တဲ့အတိုင်းအရာရာဟာအမြဲဖြစ်နေမှာမဟုတ်ပါဘူးဘဝဆိုတာဒါပါပဲမိမိကိုယ်ကိုဆွဲထူရမယ်ဆက်လက်တိုက်ပွဲဝင်ရမယ်ရှိစေရမယ်ဘယ်တော့မှလက်မလျှော့လိုက်ပါနဲ့ဆိုပြီးတော့ပြောကြားခဲ့ပါတယ် Miss Grand P တို့ကတော့ရှင်တို့သိတယ်မလားကျမတို့ကိုယောက်စလုံးကသူ့ရဲ့စစ်မှန်တဲ့တငယ်ချင်းတွေပါကျမတို့နဲ့အတူရှိမနေတဲ့ညီမလေးကိုပြောတာပါညီမလေးကိုပြောချင်တာကအမတို့အားလုံးညီမလေးအတွက်ဂုဏ်ယူပါတယ်ညီမလေးရခဲ့တဲ့အရာတိုင်းကညီမလေးနဲ့ထိုက်တိုက်တန်တန်ရထားတာတွေပါညီမလေးကအံ့ဩဖို့ကောင်းလောက်အောင်တော်တဲ့သူပါအမတို့အားလုံးညီမလေးကိုတတိယနေပါတယ်ညီမလေးအတွက်ဂုဏ်ယူနေကြပြီးတော့ညီမလေးဘဝရှေ့လျှောက်အောင်မြင်မှုအတွက်လည်းဆူတောင်းပေးနေကြမှာပါဆိုပြီးတော့တဲဆုငိန်အတွက်လည်းဆူတောင်းစကားပြောကြားသွားခဲ့ပါသေးတယ်။ First runner up ဆုရှင်ဖြစ်တဲ့ Miss Grand Philippines ကတော့ညီမရဲ့ဆုံးဖြတ်ချက်ကိုလေးစားပါတယ်။ပြိုင်ပွဲတစ်လျှောက်လုံးညီမလေးတရက်ထက်တရက်ပူတူးတက်လာတာပူတော်လာတာတွေကိုတောက်လျှောက်မြင်ခဲ့ရပါတယ်။ညီမတို့အတူရှိခဲ့ကြတာသုံးပတ်တာကာလပါ။ညီမနေတိုင်းအလုပ်ရမ်းလုပ်တာညီမကအိမ်မက်အတွက်အပြင်းအထန်ကြိုးစားခဲ့တာတွေကိုအမတို့မြင်ခဲ့ရပါတယ်။ညီမအကောင်းဆုံးလုပ်ခဲ့တာတွေအတွက် congratulation ပါလို့အမပြောချင်ပါတယ်။တကယ်တော့အမနဲ့အခုဒီမှာရှိနေတဲ့ကြံတဲ့ညီမတွေအားလုံးကညီမရဲ့ဆုံးဖြတ်ချက်ကိုလေးစားပါတယ်။ညီမရှေ့ဆက်ဘာအလုပ်တွေပဲလုပ်လို့အကောင်းဆုံးတွေဖြစ်လာဖို့ပဲဆန္ဒပြုပါတယ်။ညီမလေးအမြဲတမ်းအဆင်ပြေနေဖို့လည်းမျှော်လင့်ပါတယ်။ပြီးတော့ညီမလေးကိုခရောင်းနေနဲ့ထပ်ပြီးတော့မြင်နိုင်မှုအတွက်လည်းမျှော်လင့်ပါတယ်လို့ပြောကြားသွားခဲ့တာလည်းဖြစ်ပါတယ်။